မွေးရေးစေဝါပူပေါင်းထက်ပြက်ရေးအာဆီယံအဆင့်မြင့်အရာရှိများအစည်းအဝေးကိုမြန်မာနိုင်ငံကအင်ရှင်နိုင်ငံအဖြစ်လက်ခံကျင်းပနေပါတယ်။ဦးညီငယ်ကသတင်းပေးပို့ထားပါတယ်ရှင်။အာဆီယံဒေတာအတွင်းနိုင်ငံတွေကြားမွေးစေဝါတက်ဖြက်ရေးမှာပူပေါင်းဆောင်ရွက်ဖို့ရည်ရွယ်ချက်နဲ့မြန်မာနိုင်ငံကအင်ရှင်အဖြစ်လက်ခံကျင်းပတဲ့34ကျင်းမြောက်မွေးစေဝါဆိုင်ရာအာဆီယံအဆင့်မြင့်အရာရှိများအစည်းအဝေးကိုရန်ကုန်မြို့ကကန်တော်ကြီးပဲလေးဟိုတယ်မှာစက်တင်ဘာလ23ရက်နေ့ကနေ29ရက်နေ့အထိလေးရက်တာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။အဲဒီအခမ်းအနားမှာဒေသတွင်းနိုင်ငံတွေကအဆင့်မြင့်အရာရှိကြီးတွေမြန်မာနိုင်ငံရဲတပ်ဖွဲ့ကတာဝန်ရှိသူတွေဝန်ကြီးဌာနတွေကတာဝန်ရှိသူတွေနဲ့သတင်းမီဒီယာတွေတက်ရောက်ခဲ့ပြီးတော့သက်ဆိုင်ရာတောင်းရှိသူတွေကအပွင့်အမာစကားပြောကြားခဲ့ပါတယ်လေရတာကျင်းပမဲ့အစည်းအဝေးမှာအာဆီယံဒေသအတွင်းကမွေးစေဝါနဲ့ဆိုင်တဲ့ကြိုတင်ကာကွယ်ရေးကဏ္ဍပညာပေးကဏ္ဍဥပဒေရေးရာကဏ္ဍသုတေသနကဏ္ဍတွေကိုဆွေးနွေးဖလှယ်သွားမယ်လို့သိရပါတယ်ကျွန်တော်ညီငယ်ပါခင်ဗျာ